ဟာစိတ်နေရပဲကွာမဟုတ်ပြေးရကိုကြီးပုံထဲမှာကျွန်တော်အဲ့တော့ကြီးခေါ်ဖြစ်မယ်မထင်တာဟုတ်ဆောင်းရမိုက်တယ်โอ้အတန်နားတော်ကြီးတဘောတန်တယ်ရန်ကုန်မှာမကြားတဲ့အတန်တိတ်လားရန်ကုန်မှာမကြားတဲ့အတန်လေးလေးတဲ့အတန်လေးဒီဘာလို့လဲကိုကြီးရှားသူရှောက်မခေါ်လာနဲ့သိလားတော့ပေါ်ရင်ပျက်စီးတယ်လူမသိလေကောင်းနေပဲတော့